修来看嘛。阿勇亚拉运输路线哟，旋转效应那边皮皮的差，伊利亚部队那哦修路亚巴拉皮啊。亚嘛，这个嘛亚，对吧？我啥啥钱都，那那里我啥啥钱都落空的了，那那里都开开的不，都都累进了亚。我赚钱多的都落空，皮个没钱的嘛，不的嘞亚多皮，所以呢，我这呢，我还拿烟包，我嘛两多烟的两嘛半文的的对，哎，半文的对啊，那半文的的高比，我要半文对烟。我要个单报名，阿都来录音的，现在的提前报名录音，阿就是录音啊，今年多音多音来那边，你根本听那个报名阿都录音，都都啥啥的都录音嘛咯，开开的，哎对了，礼金都收下了不？礼金刚拿的，我提包来年拿的，所以喏，大家不录今年嘛呗，皮皮不录阿勇那边对没？他根本听阿勇去表明了，故作的阿都不好，就是阿来。对嘛，对呀，这个对嘛的呀，不对嘛的呀。小卢票特别着急，一把票。好，嗯。嘛，小卢票又对嘛的票。哎，都啥没？为了脱离修炼那票，修炼修炼那得吃嘛？那看那票比了，票比了，阿龙就票大嘞。阿龙有八百那票，把跑五十修啊八百票。如果你买一只来皮塔，我领你包多少牛？他牛里的皮塔收给他，他皮塔的他包娃娃，皮塔的他包娃娃。哎，这个我包了多，提前买了，领养个没开马的，领养个没开马的，这个我们个包了娃多少？你我那这里里我住在边边买呀，年纪大了没收一点，他皮塔的他包娃系列在楼里不是一天嘛？年年他新年比较。为这里购买六个那六个，这个嘞另个嘞呢，皮皮大爷，哎，我那这里购买两件比较，哎，就这嘛，这皮皮那面，这里，因为这里购买弟弟年来，我那六个，我领养这个嘞牛好多，为你，啊，亲家家，我也比较好拉巴嘞，喏，老大皮带嘞，他爸妈皮带，爸妈所以张家没他为呢，所以一一天天的弟弟姐姐的，我那这里呢，不会，就这比较乱喏。妈妈片，我对妈的片。哎呀，漂亮个大我，这边了路，啥比较老美熟？漂亮帅哥，这边了，啊，钱不老家家，这样么的片，那哪一都哪一，哎，龙游，哎啦，那那地级嘛的片。哦，以后比如买多的了，半秒的钱也唔加了，几的钱了，阿老几加加唔了，嘛是加把做的，等明年，等明年了啵，十干八，等明年，等明年，就衰哦，的，就要玩个个，老的钱了，得加老，老比老几，几的干嘛了？佮看哪里几来啵？几比面老没几了，哎，阿用那边有路亚了，没阿用边几，几比面老没几了，老没几了的，十干八，明年八对嘛外边，面老边没几了，阿用亚嘞，亚嘞都看起家里有几，亚比属于了啦，边比了第二天啵。第二天比如是，我那我个不离干的呢，除了那个干部团的，啥地阿边方面，阿头那家干部团里有看到阿头了，谁给你比阿你偏多？亚比就那个比亚工农嘛，就叫把都帮亚比都亚比这个年比都，我那说这个，估计个的阿勇的不，阿兄弟个偏阿勇有几，阿勇有几都估计今年的嘛天下亚比就那那里个被淘笑，就就如果年年嘛天下的阿勇的不嘛帮亚的搞那这个。a few never mind the Kadawan in it, Ola. I do so in Georgianaga. Melone and Pointy Amaro, Canal. Good Yanidema Swedo only, good Dinanema Swedo only, Canal and Gia. I gave him a Swedi knowledge, Jajali Gibo, Jaja the Roma, the Minion of Saiji, the Melone made Yan Ion Uti, Payadin, Yan Saiji, a few young Gio, Lupona, with Melone Paji. Yavi, so Yanaji, I'm a little Melone, no? Yeah.哎呀，不老光面嘛，不他妈让我养不了皮啊，面肉片。哎呀，那个反正表露没压过，表露没压过是那个，啊，舅舅都老讲面嘛肉，煮的偏薄，就那，特别个我，他妈的嘞，他今年阿那巴那都呢，巴都呢，熬面呢，都老讲吃开，那多，现在嘞，包完啊，啊，鲜红啊，吃的多叫。格单元包嘞，就格单元公司在内出来就行。第一台、第二台对嘛呗，啊，三台的。第二台、第二台对嘛，第一台也对嘛啵。
ဇန်ဆိုင်တယ်ဒါဇန်သမဘတ်တိရတိုးတော့မဆအားထုတ်တဲ့သူတော်ကောင်းဆိုရင်တော့ပြောလို့မရသူကတရားမျိုးလုံးနဲ့ကြည့်လို့တော့မြင်တယ်ကတိုင်းဝင်းနေတယ်ဒါပေမဲ့အာယုံပြန်ယူတယ်အာယုံပြန်ယူလို့ရှိလည်းပဲအာယုံအနေနဲ့တော့ခဏတော့ဒီကတိုင်းဝင်းကရဒါပေမဲ့အဲ့ကတိုင်းဝင်းကိုတချို့ဟိုဟိုတဏ္ဍာဏီလုံးကိုမြင်နေအောင်မနေစူးစမ်းရအဲ့ကကြတော့ကတိုင်းဝင်းတော့တခါလေးရပါတယ်ဒါပေမဲ့ဟိုကြည်တင်တောက်ပါပြီးတော့နမိတ်အတီရောက်မလာတာမျိုးရှိတယ်သူတို့နမိတ်အတီပြိပကနမိတ်အတီရောက်လာပြန်တော့လေရက်စင်မျက်နှာဖြတ်နေအပိုင်းမှာတချို့ဆိုရင်အဲ့မှာကြားနေတတ်ပြန်အဲ့တော့အဲ့လိုလေးတွေရှိတဲ့အခါကျတော့ဘလောက်ထိုင်ရမလဲဘလောက်တောက်ကြကြထိုင်ရမလဲဆိုတော့ပြောဖို့ခက်တယ်အတွတ်တော့ဒီဘက်ကစံရှင်စံနှုန်းနေတဲ့ဥပစာရသမารိကောက်ရောက်လို့ပြိပကနမိတ်လည်းရပြီရက်စင်မျက်နှာလည်းပြန့်သွားပြီအဲ့ချိန်မှာရှစ်တက်တက်ကိုစူးစက်တက်ရှုနိုင်ပြီဆိုတဲ့သူတော်ကောင်းတော်တော်ဦးစင်းတော့အနည်းဆုံးပေါ့တနာရီခွဲသူ့မို့ဆွတ်နိုင်တော့နှစ်နာရီခွဲလောက်စူးစက်တိုက်ရှုလို့ရပြီဆိုရင်တော့ဒါဇန်ကူးလို့ရတယ်။တိုးတော့အဲ့အစင်ရောက်ဖို့အတွက်မှာတော့ဘလောက်ဆိုတော့ဦးဇင်းတို့ပြောဖို့ခက်ပါလေ။စစချင်းသူတော်ကောင်းအတွက်ဆိုပို့ပြီးတော့ခက်တယ်။သူကဟိုပြစ္ဆုတ်ပန်ဒီတပ်ပါရမြတ်တာမှုအတိတ်ကအကြောင်းလေးတွေကောင်းခဲ့မှုဒါလေးပေါ်မှုတီးပြီးတော့နေ့အမြန်ကြွားပါတယ်နော်။ကျေးဇူးပါဗျာ။ကျေးဇူးတင်ပါတယ်ဗျာ။ဘယ်လိုတော့ဒီဆရာခင်ရှင်းပြတော့တယ်ထမပေါ့နော်မြေကတိုင်းရှုတဲ့ခါမှာဟိုအရင်တော့တပည့်တော်ကနားလည်ထားတာကအဲဒီကျန်နေလို့ကျန်တဲ့အစီအစဉ်တမပြတ်တပည့်တော်ဒီမြေကတိုင်းရှုတဲ့ခါမှာဒီဖမောကရှင်းသပြသွားပါတယ်ခင်ဗျာလက္ခဏာကိုလည်းမရှုနဲ့အရာကိုလည်းမရှုနဲ့ပေါ့နော်ဒီပညတ်ကိုပဲပညတ်ကိုပဲရှုလို့ပြောသွားပါတယ်ခင်ဗျာအဲ့တပည့်တော်ကအရင်တော့နားလည်ထားတာကြတော့ဒီမြေကတိုင်းကိုရှုမယ်ဆိုရင်တပည့်တော်ကမြေတိုင်းဝင်မြေကတိုင်းအဝင်လို့တဲ့ခါမှာလဲမြေဟာဘယ်လိုအရာမျိုးရှိရမလဲအဲ့လိုဟာကြည့်ကြကလေးရှိရမလဲအဲ့လိုမျိုးဆိုတော့အဲအရာကတိုင်းနောက်တစ်ခုကလဲဒီပထဝီလို့မှတ်တယ်ဆိုတော့ဒီဓာတ်တွေနဲ့သွားရောနေရပေါ့နော်အဲ့အားလေးကိုတပည့်တော်နည်းနည်းလေးပြန်ရှင်းတော့အောင်ပြန်ပြီးတော့ရှင်းပြပြီးတော့ဟောပါก็ดูบ่ได้ค่ะที่อะอย่างโหมีอนิเนี่ยတော့ဗောဒီအရုံရောင်ဆိုခဏညီချင်းချင်းအယောင်ဒါကယူရလေဒါပေမဲ့အယောင်ခဏလို့ဗောအဲ့စာထဲမှာကိုသူမေးထားတယ်မေးထားတာဗာမေးထားအောင်ဆိုတော့အယောင်ကိုအယောင်အနေနဲ့မစင်ညင်ရဘူးနောက်တော့ဓာတ်အနေနဲ့နှလုံးမသွင်းရဘူးဗောအနဝနတော့ပြစ္ဆဝကိတ္တဗောအယောင်အနေနဲ့နှလုံးမစင်ညင်နဲ့ဓာတ်အနေနဲ့နှလုံးမသွင်းနဲ့နမနာတိကာတ္တဗောလက္ခဏာတော်နာမနာတိကာတ္တဘောနာလက္ခဏာတော်မနာတိကာတ္တဘောဓာတ်အနေနဲ့နှလုံးမသွင်းတယ်လို့ပြောတယ်အဲ့တော့ဓာတ်အနေနဲ့မာကျန်းလေးအနေနဲ့နှလုံးမသွင်းရဘူးတွန်းတော့အယောင်နဲ့ကင်းပြီးတော့ဒီဟာကိုဦးဇင်းတို့ကဘာလို့မြေဆိုလဲဦးဇင်းတို့ကသိရဲ့ခါကြီးမြေဆိုရင်သူ့ထိုက်တဲ့အယောင်တစ်ခုနဲ့အော်ဒါမြေလို့ဦးဇင်းတို့ဆိုတော့အယောင်နဲ့ကင်းပြီးတော့ဦးဇင်းတို့ကအာယုံယူဖို့ခက်တယ်ဒါကြောင့်မလို့လဲမြေကတိုင်းမှာခုနကဟိုနီးချင်းချင်းမြေဆိုရင်ဒါတင့်တော်တယ်စသည်အပြင်ဒီလိုလေးပဲညွှန်ကြားထားတာပေါ့အဲ့တော့အယောင်နဲ့ကင်းပြီးတော့ဒီအာယုံယူဖို့ခက်တယ်ဆိုတာမှန်တယ်တွတ်တော့တမန်ကနဟိုဦးဇင်းတို့စာလေးတစ်ခုရှိတယ်ဒီဟိုလောကဟောဟာရအနေနဲ့သုံးနေဒီငေးဆိုတဲ့ပြညတ်အပေါ်မှာပဲစိတ်ကိုတော့ထားရအစလုံးကအဲ့တော့ဗာပြန်ပြောတာတော့ဆိုတော့ဦးဇင်းတို့ကဟိုအယောင်ဘက်ကိုလုံးလုံးမနိုင်တယ်လို့ပြောတာဥပမာမြေဆိုရင်ဦးဇင်းတို့မျိုးလုံးထဲမှာတကယ်ကြီးဟိုလောလောဆယ်ပေါ့ကနမြေဝင်းလေးတစ်ခုပေါ်လာပြီးထားပါတော့အဲ့မှာဦးဇင်းတို့မြေအနေနဲ့သိတယ်ဦးဇင်းတို့ဟိုမှတ်သားမှုလေးတစ်ခုရှိတယ်ဒါပေမဲ့အဲ့မှာတီးတဲ့မြေမပါဘဲနဲ့အယောင်ဆိုတာဒီတစ်ခုရှိအဲ့တော့ဦးဇင်းတို့ကအဲ့နေရာမှာဒီအယောင်ပေါ့အယောင်လို့ဆိုတဲ့ဒီဥမာဆိုကြောက်လို့နီးချင်းချင်းဆိုတဲ့မှာအနီယောင်အနီယောင်နီညိုယောင်နီညိုယောင်နီညိုယောင်ဆိုတဲ့အဲ့အယောင်မျိုးကိုတွားပြီးတော့မစင်ညင်ရဘူးအယောင်နေနဲ့စင်ညင်လိုက်လို့ရှိရင်နီညိုယောင်နီညိုယောင်နေနဲ့ပွားများလိုက်မယ်ဆိုရင်တော့ဒါအယောင်ကတိုင်းဘက်ကိုရောက်ပါအဲ့တော့တွန်းတော့အယောင်နဲ့ကင်းလို့မရတဲ့ဒီမြေကိုဟိုဒီပြညတ်အတိုင်းပဲမြေနဲ့ပဲကိုယ့်ရဲ့မှတ်သားထားတဲ့ဒီဟိုတင်ညာနဲ့ပေါ့มีนี่เนี่ยပဲปွားများတယ်အဲ့လိုပြောတာအဲ့တော့အဲ့နေရာလေးကတော့ဟို तू อ่ะဟိုစကြောင်းမလို့လဲစာကနည်းနည်းလေး तू อ่ะပြန်ကုန်ပြီးမိကုန်ထုတ်တာပေါ့အယောင်တော့နှလုံးမစင်ညာဘူးပြောတယ်အယောင်နဲ့ကင်းပြီးတော့အာယုံကိုယူလို့ရမှာဆိုတော့အယောင်နဲ့ကင်းလို့တော့ယူလို့မရဘူးစစာချင်းကိုကဒီစက္ကူဝိညာဉ်နဲ့လည်းကြည်ထားတာဖြစ်တဲ့အတွက်ကြောင့်သို့တော့အဲ့ဒီဟိုအယောင်နေနဲ့စင်ညင်းပြီးတော့ปွားများတာမျိုးမလုပ်ဘဲနဲ့ဒီပြညတ်အနေနဲ့ပဲကိုကปွားများပါလို့တလူပြောတာတကယ်နားလေလားတော့မသိဘူးနားမလဲလက်ထပ်မေးပေါ့နော်ဒီမှာနားလဲပါပြီခင်ဗျနားလဲပါပြီခင်ဗျနားလဲပါပြီခင်ဗျဆရာတော်ဘုရားဒီပြော
စွန်းစားကြီးနင်းနေပါပြီလားဖေ။မိကုန်းတို့လေးတော့5မိနစ်လောက်တော့ရာသေးတယ်ဟုတ်လား။5မိနစ်လောက်တော့ခောက်မှာခုမိနစ်40။ဟောဒီတပီတော့ကဒီအာနာပါနာနဲ့ပတ်သက်ပြီးတော့ဒီအခုအယောင်ကတိုင်းနဲ့ရှင်ပြီးတော့ဟိုစဉ်းစားကြည့်ပြီလို့ပါဖေ။ဒီဟောဆရာတော်ဖေ။ဒီဆန်ဖရန်စစ္စကိုမှာလာပြီးတော့21ရက်တင်နန်းပြီးတော့အဲ့တင်နန်းပြီးနောက်တနေ့မှာဒီအမေရိကန်လူမျိုးအဖြူတွေကိုအမေဖြစ်တော့တဲ့တရက်လောက်ပါဗျာအဲ့ဒီလောက်တဲ့ခွဲမှာဒီအမေရိကန်တယောက်ကအဖြူတယောက်ကထမေးပါဗျာအရှင်ဖျားတဲ့ तू နေကတိုင်းရှူတာတဲ့ချက်ချင်းအတမာရရတယ်တဲ့ဘာဖြစ်လို့ဒီတကားတကမတွေကိုဒီနေကတိုင်းကိုမရှူခိုင်းရတာလဲတဲ့ဆိုတော့ဖောက်ဆရာတော်ကြီးကပြန်ဖြေပါတယ်ဗျာ तू ကမထမ်းပြလာတာတဲ့ဒီအနှစ်40ကျော်ပြီတဲ့အာနာပါနနဲ့ပဲတမာရီရတာများပါတယ်တဲ့ဒီဒီနေကတိုင်းတို့ဒီကတိုင်းနဲ့ရတာအမတန်နဲပါတယ်ပေါ့နော်အဲအဲ့ဒါကြောင့်တပည့်တော်ကဟိုအချိန်ချိန်ဟောပါတော့အပိဓိမာသင်္นานလေးမှာအပင်မှုပေမဲ့တကယ်လက်တွေ့နေကတိုင်းတို့အယောင်ကတိုင်းတို့အမြေကြီးတုတ်ပြီးတော့ရှူတာတော့အဖြူရောင်တို့လက်တွေ့မှာမလုတ်ခဲ့မိပါဖေ။အဲ့တော့ဒီအာနာပါနကမ္မထာနဲ့ဒီအဲ့ဒီကတိုင်းရှူတဲ့ဟာနဲ့ဟာဘယ်လိုကွာပါသလဲဖေ။ဒီအခုလိုမြေကတိုင်းအယောင်ကတိုင်းကအာနာပါနအဲ့ဟိုပဲဒီသမာဓိပထမဇန်ရဖို့ကပုံမြန်ဆန်ပါတလားဖေဘယ်လိုသဘောရှိပါလဲအဲ့ဒါကတော့တကယ်ကြီးသူကခုနပြောသလိုပေါ့ဟိုပြောလို့မရဘူးပြောလို့မရဘူးဆိုတာကဟိုတယောက်နဲ့တယောက်ပေါ့ဟိုအခန့်ချင်းမတူဘူးအခန့်ချင်းမတူဆိုတာအတိတ်ကအကြောင်းချင်းမတူပေါ့အမှစကြပါဆိုအာနာပါနကိုစီးပြန့်မှုများခဲ့တဲ့သူတော်ကောင်းဖြစ်ရင်တော့ဒါအာနာပါနနဲ့ကဟိုညံ့ရနိုင်တယ်ပေါ့အာနာပါနနဲ့ညံ့ရနိုင်တယ်အာနာပါနနဲ့ညံ့အောင်မြင်နိုင်တယ်ပေါ့အဲ့တော့အောင်မြင်တော့မှဉာဏ်ရဲ့သမထကမ္မထန်လေးကဒါလည်းအစဉ်ပြေပဲတွန့်တော့အကယ်၍မှတချို့ကြတော့အာနာပါနမို့ခဏလို့ပေါ့ဟိုကတိုင်းကိုပွားများအထုတ်လို့ဇံရပြီးမြမပြေရောက်သွားတယ်မြမပြေကနေမြမတက်တန်းကျွေလို့ခုမှပွားကလေးဆိုလူပြေပြန်ဆင်းလာတယ်သူတော်ကောင်းဖြစ်ခဲ့သူကကတိုင်းနဲ့သူကအနည်းဆက်ဆုံးဖြစ်အဲ့ကဲအဲ့လိုသူတို့ရင်တော့အဲ့သူကဒါကတိုင်းကသူ့တွေပြန်ပါပဲအဲ့တော့ဦးဇင်းတို့ဒါကအင်တာနက်ဇီးရိုက်ကိုကြည့်ပြီးတော့ကမ္မထမ်းပေးဖို့ဆိုတော့ဦးဇင်းတို့တာမန်ဒီတရားပြဆရာကြီးရဲ့အရာလည်းမဟုတ်ဘူးပေါ့တရားရှင်ရဲ့အရာသာဖြစ်တယ်သူ့တွေကြောင့်တော့ဦးဇင်းတို့ကဒါနဲ့ပတ်သက်လို့တော့ပြောလို့မရအောင်သို့တော့ဒါကြောင့်မလို့အာနာပါနနဲ့ဟိုကတိုင်းနဲ့ဘယ်တော့ကပို့ပြီးတော့မြန်ပါမလဲလို့မေးရင်လေခုနပုဂ္ဂိုလ်မူတည်တယ်ဒါကြောင့်မလို့ယောဂီကတကယ်တော့ပွင့်လင်းဟိုပွင့်ယောဂီနဲ့ဆရာနဲ့ဒီဆရာနဲ့တပည့်ဒီဒီနေရာမှာဟိုတကယ်ကိုပဲပုံမှန်လင်းရှိဖို့တို့လေဟိုသင်တို့ဆရာမိုင်းကတော့အခုပေါ့ဖောက်ဆရာတော့မိန့်တယ်လို့ပေါ့ဒါအာနာပါနနဲ့ဆရာတော်ရဲ့အတွေ့အကြုံကအများကြီးဆိုတော့ဆရာတော်ကအာနာပါနကိုဥတည်ပြီးစတင်ပေးတာဖြစ်ပေမဲ့အကယ်၍ရောက်လာတဲ့သူတော်ကောင်းကအကယ်၍မြန်ဆရာတော်ကြီးတပည့်တော်ကတိုင်းလေးကိုအားထုတ်ခြင်းနဲ့ဘလို့ဘယ်ကမ္မဋ္ဌာန်းတွေသင်လို့ရလဲဗျာအရင်မေးပြီးတော့ဒါတွေသင်လို့ရတယ်ဟိုမှာကတိုင်းဆိုလဲ10ပါးလုံးသင်လို့ရတယ်တမထပိုင်းမှာဆိုခဲ့ရင်တပည့်တော်ဘယ်ကတိုင်းလေးစခြင်းပါလဲဆိုခဲ့ရင်ပေါ့ဒါဦးသင်တို့ကပေးတယ်အဲ့လိုမဟုတ်ရင်တော့အများစုပေါ့အများစုနဲ့အစဉ်ပြေတယ်ဆိုတာမျိုးကိုဟိုရွေးချယ်ပြီးတော့ဒါအာနာပါနကိုစပြေတယ်ဆိုတာကဒါကအများစုနဲ့တင့်တော်တာကိုပြောတာ။ဘာဖြစ်လို့လဲကိုယ်တိုင်မသိနိုင်ဘူး။ဥပမာဆိုရပေါ့တခါကြီးလာတယ်အာတခါကြီးကတော့ကတိုင်းနဲ့ဟိကတိုင်းတော်မှပဲအဖြူနဲ့ဟိဟဲ့အာနောက်တစ်ယောက်လာတယ်နောက်တစ်ယောက်ကတော့ဟာအာနာပါနဟိဆိုတာမျိုးမှဒီဦးဇင်းတို့တရားပြရတဲ့ဆရာကြီးဘက်ကမသိနိုင်ဘူး။အဲ့တော့ဦးဇင်းတို့ပြောဖို့ခက်ပါတယ်။အဲ့တော့အာထုတ်ကြည့်တင့်တော်တဲ့ကမ္မဋ္ဌာန်းကိုယူပေါ့တိုးတော်ဦးဇင်းဒါတော့ကိုယ့်ဘက်ကိုပြောတာပါစားထဲမှာမပါပါဘူးဦးဇင်းပြောချင်တာလေးတခုရှိတယ်အဲ့ဒါဘာလဲဆိုတော့အကယ်၍မြတ်ဦးဇင်းတို့ကပေါ့ဟိုမကြသေးတဲ့အတိတ်ဘဝကလည်းလူဘဝအနေနဲ့ပထမအတိတ်ဒုတိယအတိတ်တတိယအတိတ်တော့ကိုလူဘဝကနေပြီးဒီဒီလူဘဝလူဘဝကိုပြန်ပြန်ကူးခဲ့တယ်ဆိုရင်မှန်မော်ကြည့်ပေါ့တခါကြီးဦးဇင်းတို့ဟိုဗုဒ္ဓဘာသာထွန်းကားတဲ့ဗမာပြည်အနေနဲ့ရှေ့ရှေ့တခါကြီးတို့ဦးဇင်းတို့မမိလိုက်တဲ့ခေတ်ပေါ့တနည်းအားဖြင့်ဟိုရှေ့ဟိုလူကြီးတွေပေါ့တခါကြီးတို့ရဲ့ဟိုမိဘတွေဆရာသမားတွေခေတ်လောက်ကဟိုတရားတွေဘာတွေအာထုတ်ကိဘာကမ္မဋ္ဌာန်းကိုအာထုတ်တာများလဲဆိုရင်ကတိုင်းတွေထဲဆိုင်တော့အာနာပါနကိုအခြေခံတဲ့သင်္နီးတွေကပို့ပြီးတော့တွင်ကျဲခဲ့ဗမာပြည်အနေထားနဲ့အဲ့တော့အဲ့လိုတွင်ကျဲခဲ့တဲ့အတွက်ကြောင့်အဲ့လိုပုံကိုယ်တွေကလူပြည်ကိုဟိုပြန်ရောက်လာတယ်ပေါ့ဒီကုသိုလ်အရှင်မွားတွေကြောင့်ပေါ့အဲရောက်လာလို့ရှိရင်တော့ထိုသူတော်ကောင်းတွေအတွက်တော့အာနာပါနတည်အသင့်တော်ဆုံးပို့ပြီးတော့မဖြစ်နိုင်ဘူးလားဒါဦးစင်းစဉ်းစားတာပါအဲ့တော့ဒါကြောင့်မလို့ဟိုခုဦးစင်းတို့ဒီယောဂီတွေဆိုလဲတင်တဲ့အခါမှာဟုတ်ပါတယ်အာနာပါနာလေးကနေစတက်သွားကတိုင်းကြီးကိုရောက်ရင်အောင်မြင်ကြပါတယ်တိုးတော့ကတိုင်းကိုစပြီးတော့စတာချင်းကတိုင်းကိုစပြီးအထုတ်တဲ့သူတော်ကောင်းကတော့မရှိဘူးမဟုတ်ဘူးနေတယ်
အာနာပါနာကိုပို့ပြီးတော့နှစ်တက်တဲ့သူတော်ကောင်းလည်းများတယ်ဒါကတော့ခုနပြောသလိုအတိတ်ကအကြောင်းလည်းပါသလိုပစ္စုပန်မှာလည်းဟိုအာနာပါနာအကြောင်းကိုများများနာဘူးလေဘယ်ပဲကမ္မထန်တိုက်ပဲသွားသွားအာနာပါနာကစတာများတယ်ဆိုတော့ဒီတရားနာယုံမဲ့နိုင်မဲ့ဖြစ်ဖြစ်အတော့ရင်မဲ့ဖြစ်ဖြစ်အာနာပါနာနဲ့ပို့ပြီးတော့ဟိုတိတွေ့မှုများနေတယ်များနေတဲ့အတွက်ကြောင့်သူတော်ကောင်းတွေစိတ်တဏ္ဍာမှာလည်းဒီဟိုအာနာပါနာကပို့ပြီးတော့ဟိုအာယုံပူကြရောက်တာပေါ့နော်ဒီလိုလေးရှိတယ်။အဲဒါကြောင့်မလို့အတိတ်ကပါရမီတွေရှိခဲ့တဲ့သူတော်ကောင်းတွေကလွင်ရေပုံရကတော့ယနေ့မျက်မှောက်ခင်မှာအာနာပါနာလေးကစတဲ့သူတော်ကောင်းများတယ်လို့ဒီလိုမျိုးကိုဟိုရည်ညွှန်းပြီးဆရာတော်ကလည်းဖြေတာလို့ဦးဇင်းတို့ပါတယ်။အဲတို့တွေကြောင့်ဦးဇင်းတို့အနေနဲ့လည်းဘေကမထန်တီတင့်တော်တယ်လို့မသိတဲ့အတွက်ကြောင့်ယောဂီနဲ့တပည့်နဲ့ဆရာတီဒီနေရာမှာဆရာနဲ့တပည့်ကတကယ်ကိုထဲထဲဝင်ဝင်နဲ့ပုံမှန်လင်းလင်းနဲ့တိုင်ပင်ရည်ညွှန်းပြီးသွားရင်တော့သာယောဂီတွေအတွက်ပို့ပြီးတော့အောင်မြင်ပေါ့မြောက်နိုင်ပါတယ်နော်။ဟုတ်ဆင်းပါပြီခင်ဗျာကျေးဇူးတင်ပါခင်ဗျာ။ဥပ္ပေပါခင်ဗျာ။